맑대부 밀느라 굿디 미에 ငလာပါကုနော်ငလာပါဗျာဟုတ်ကဲ့ကျွန်တော်တို့အေရီဒရင်ထားနာကိုခုလိုတွေ့ဆုံပြီးတော့အင်တာဗျူးခွင့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်လည်းဝမ်းသာပါတယ်ဟုတ်ကျွန်တော်ခမဆုံးမေးချင်တဲ့မိကုံးကတော့ခုနော်ရဲ့ခုလက်ရှိလုပ်နေတဲ့လူပညာအကြောင်းလေးကိုကျွန်တော်ပြောပြပါမယ်ကျွန်တော်ဆိုတာလည်းပြည့်တဲ့ကူပြောပြပါဟုတ်ကဲ့ပါကျွန်တော်ကခုဟာကျွန်တော်ရဲ့ဘာကိ
欧洲的酒楼，然后拿了酒来，还拿了六千的酒楼，酒楼要背单了才酒楼，他来了，别过来了。欧洲那边了，怎么样？欧洲那边了。Cookie, the general Lugay, Gromiago, not Romaria Sabiro, copy soon a giant mamma, could not know Ojo, Kuran Yibi, Kuran Suara, Padone, General Pierre. The girl, General Jagger, a little bit of that, Tiana, a young woman, a pare, I saw Vido, Tiana, a woman, a pare, you know, ever to know, anybody who put Atanara, who's here at Chin, who's here, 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 w Now, who are Tomek, you, General Gemma, yeah, the Jara, who I seen it, Elmay, I mean, Lilian Marola, and Yam Yolinja, who I seen it, or Dede, or Ugala, may cool a young Gomber, I mean, so anyhow, would you feel I seen never, like where place never, tell out. Okay, to know I seen a little town, Javi, yeah. ဒီဘက်ကဆိုလုတ်ဖြစ်တာအတိုင်းထက်အလုံးခွေမတိုင်ခင်ကြရအောင်နော်အကြောင်းအကြောင်းကြောင့်ကျွန်တော်မအားရရဆရာချစ်မအားရရနဲ့အားကြောင့်ကြောင်းရတယ်ဒါပေမဲ့အဲဆရာချစ်ကိုလည်းကျွန်တော်အခုမှထားပြီးပါပြီဒီဂျန်တဲ့အပိုင်းလေးလက်စားတပ်ပေးဖို့ပေါ့နော်ဒါပေမဲ့ခုနောက်ထပ်မဲ့ခရီးအကြံတော့လေအစီအစဉ်ရင်ထွက်မလားကျွန်တော်တို့ please နဲ့ရင်ထွက်မလားပြောရရင်ခက်နေတယ်ဟုတ်ဒိုင်တူလာပြီးပါမလားပေါ့နော်ဟောအဲ့လိုဟုတ်ကဲ့ဟောကိုယ်တော့ရေခုရေးတယ်ဒီအုံကျုံသချင်းကိုဖယောင်းကိုလေးဖြူအများဆုံးဒီဆိုတာလေအာကတော့ကျွန်တော်တော့ပြောပြတတ်ဘူးဒါပေမဲ့ကျွန်တော်တော့အရင်ဝမ်းတာပါလေကိုလေးကြီးဆိုပြီးလို့သူနဲ့သူနဲ့ဒီသချင်းနဲ့တွေ့ပြီးကြားတာကိုရေးတဲ့သချင်းကိုကြားတာကိုဘလို့စေထဲမှာခံစားလိုက်ဖက်တဲ့လို့ခံစားလားဘလို့ဟာဖြစ်တယ်လေပြီးသေးတော့ကြိုက်မယ်ဒါပေမဲ့ပို့ပြီးတော့အကိုရဲ့အကိုရဲ့ရေးတဲ့သူကိုယ်တိုင်ကခံစားချက်ကလေးကျွန်တော်သိရင်ဟုတ်ကျွန်တော်အနေနဲ့ကတော့ကိုလေးကတော့ကိုယ်တော်မှဆိုရင်ဘူးကြီးပဲလေနော်အချင်းဆိုတဲ့အပိုင်းချင်းဆိုတဲ့အပိုင်းဆိုတာကျွန်တော်လက်မှတ်ဘူးကျွန်တော်မှန်နေတာရဲ့တော့ပြင်လို့ပြောမှာနော်အဲဒီလိုတမတဲ့ချင်းတွေအားလုံးကကောင်းနေတော့အချင်းကျွန်တော်တို့ချင်းပြလိုက်လို့ရှိရင်လည်းကျွန်တော်အတွေ့အကြုံရဆိုတော့ဒီကချင်းတေချာလုပ်တယ်တင်းတင်းဆော့လို့ပဲဘယ်မှာဖောင်ဒေးရှင်းကောင်းနေလဲဆော့တယ်အဲ့ဒါမကောင်းဘူးလေတော့ပြင်ချင်းတယ်ဒီကတည်းကဘူးကျွန်တော်တချင်းဆိုပြီးတော့ကျွန်တော်ဝမ်းတာဒီအုံကျွန်းညီမပြီးဒီနောက်ပိုင်းမှာလူတွေကအုံကျွန်းနောက်ကိုတိုက်လိုက်တာပဲကလေးမျိုးဆိုလည်းအုံလေးကိုအမျိုးကြီးဆိုလည်းအမျိုးလေးပေါ့ဒါကိုတို့အဲစားလောက်လိုက်တယ်လို့အရင်ကလေးကတော့ရှိတာအဲ့ကြမှာပို့ပြီးတော့ခက်ခါဖြစ်လာတာဒီအုံကျွန်းယူစီကြောင်းရောဒီမှာအမျိုးလိုဖြစ်နေပြီလို့ယူစားတယ်ဟုတ်ကဲ့ပါအခုအုံကျွန်းရေးစီးကြောင်းကကျွန်တော်တို့အရင်များသွားပြီးဥတ္တမှုပိုင်းနေရှိတယ်အချင်းပန်တုံးမှုပိုင်းရောအချင်းထိုးလို့မှုပိုင်းရောတကယ်ကျင်းနေဆရာပါအချင်းနေဆရာပဲဒါပေမဲ့ကျွန်တော်တို့1980ကျော်ကျော်လောက်တုန်းကကျွန်တော်တို့မီဒီယမ်ဝေးဖြစ်ပေါ့နော်အဲ့တုန်းကလည်းအခုဆိုရင်ဘယ်ဟာပိုကျင်းတဲ့ပုံကောင်းလဲခုနကကိုကအခုကျင်းနေသွားပြီပြောလို့ကိုတော့ခစ်တာပိုပြီးကျင်းနေဆရာဖြစ်တယ်လားဒါမှမဟုတ်အဲ့ different လေးပေါ့ခြားနာချက်လေးကျွန်တော်တို့ချက်တော့ပြပြပါမယ်ထာနာကရောထာနာချက်ကရှိရယ်အရင်တုန်းကကျွန်တော်အမြင်ဆိုလို့ရှိရင် music အဲ့လောက်အများကြီးပေါ့နော် drum နဲ့ pop အဲ့လောက်ပဲကျွန်တော်တို့တွေကျွန်တော်လည်းမြင်သေးတာပေါ့နော်အဲ့တော့အတိတ်တာကျွန်တော်တို့ပိတ်တတ်နေတဲ့ reach တွေတွေ့နေရှိမှာဒါပေမဲ့အခုနောက်ပိုင်းကျတော့ music တွေကအများကြီးပဲ pop တွေ rap တွေ hip hop တွေ R&B ဆိုတော့မှပိတ်တတ်နေတယ်များလာတယ်ပေါ့နော်သူပိတ်တတ်နေသူဖြစ်ကောင်းအဲ့ဒီလိုဆိုတော့ဒီတက်မှုပိုင်းပါနော်အဲ့လိုပါအဲ့တော့ဆုံးယုံမှုပိုင်းကြတော့ဆုံးယုံမှုပိုင်းကြပြန်တော့ဘာလို့သုံးသက်ပြီးတယ်လဲ
เออฉันไอ้แฟนเราไม่ได้ไม่ได้มีเลยปกูกูรู้ส่วนด้าเนี่ยเอาเนี่ยยันเนี่ยนําไปจี้ได้เนาะกูรู้คุยถั่วได้ไอ้คุยเนี่ยกูรู้ถั่วได้คํามาเปลี่ยนพี่แล้วไอ้อ่ะนี่พี่แล้วยังเนาะหมดอเม็ดดีบาอย่างเปลี่ยนได้โจเม็ดจะเปลี่ยนได้แต่เปลี่ยนมาพี่ก็คอปี้ไรท์ไอ้หาบ่รู้สิเลยอะไรฉันเอาตะเคียนมาแล้วจ้ะแม่ถูกป่ะลีลาท่าแล้วฉันเอาปล่อยกันดิฉันเอาโปรดิวเซอร์เนี่ยอัพเดทลงได้นะฉันเอาฉันจองรู้สิไม่สิมาอูเว้ยเออคือคุณน้องๆเนี่ยลุงเนี่ยปี้ตะนี่บาเนี่ยပြောจริงอ๋อฉันเอาပြောฉันน่ะတော့လူတွေအားလုံးကျွန်တော်ပါမယ်အောင်မြင်ခြင်းနဲ့လူတွေပဲဗျအောင်မြင်ခြင်းရအောင်နဲ့ရှိခုမိဘဆရာလူတွေလေးစားအော်အောင်မြင်တယ်လို့ကျွန်တော်မှားပြီးစမ်းကျွန်တော်ပြတ်တယ်နော်ခုမော်ရီမဟုတ်ကိုနော်တော်လည်းဒီဘာသာရေးအရာစင်ဒီမှာလာပြီးလှူရှားမှုတွေဟိုဘာဖြစ်မှုတွေဒါစီကတ်မှုတွေရှိလာတယ်မော်ရီမဟုတ်ခုလူငယ်တွေပေါ့ကိုနော်တော်ပြည့်တတ်တယ်ထဲမှာပါပဲလူငယ်တွေတော်တော်များကဘာဖြစ်ဖြစ်ပြောတယောက်နဲ့တယောက်ကြားထဲမှာအမှုတရားတွေပြောကြဆိုကြအဲ့ကိစ္စတွေကိုဘယ်လိုမြန်ကိုနော်တော်ပြောခြင်းတယ်မနဲ့ပြောမယ်ဆိုရင်ကျွန်တော်အနေနဲ့ကတော့အမှုတရားတွေပြောမယ်ဆိုချစ်ချင်းမေတ္တာတွေကိုပြောစီချင်ဘာကြောင့်လဲဆိုတော့ဒီကရက်စဉ်းစားကြည့်မှဆိုလူတွေမျိုးရဲ့ရှိတယ်ဂျူပေါက်နေလူရှိမှုနဲ့အလူမဟုတ်ဘူးဥပမာပြောပြရရင်လူတွေအလောက်ညီကောင်မမတွေဘာကြောင့်လဲလူပဲရှိရင်ဒီတခြားဂျူမှာအကပါမှာလူတွေတောင်းနေလို့မရဘူးဒီကပါပေါ်မှာပဲအောက်ဆီဂျင်ရှိတယ်အဆီလိုမှုလိုလာတယ်ကပါလို့ဘာကြောင့်အလောက်ပြားသားနေလို့ကျွန်တော်ဘာသာရေးပြောတာမဟုတ်ဘူးနားရတာတမီးတွေထဲမှာဝိညာဉ်ရှိတယ်လူတိုင်းသိတယ်အေးမကောင်းတဲ့အားလုံးကစာတန်ရှက်လာအဲ့ဒါတတိပြီးတော့စိတ်ထဲမှာမကောင်းမှုပေါ်လာရင်အကောင်းနဲ့ပြန်ဖြေသိမ့်မှုကျွန်တော်ပြောချင်တာအကြံပေးချင်တာပေါ့နော်ကျွန်တော်ကုနဲ့လည်းလုပ်လူပဲလေအခါသေးတော့မကောင်းတဲ့ဟန်ရုံးဝင်လာတယ်အဲ့ဒါဘယ်လိုပြန်နိုင်ရလဲဘုရားပြောတဲ့စကားဘာသာတရားအားလုံးကောင်းတယ်ဘုရားပြောထားတယ်နားထောင်ပြီးတော့အားနဲ့လိုက်လျှောက်ပို့ကျွန်တော်ပြောချင်တာအဲ့ဒါဆိုရင်မကောင်းတဲ့နေရောမယ်မုန်းတဲ့နေရောမယ်ဘာလို့များနေလဲစိတ်ရှင်းလေးတဲ့ဒါတော့ကိုရဲ့ဟိုပါစနေပေါ့ချစ်ရရကြတော့ချစ်ရတော့ကျွန်တော်လုံးဝစံပြောနေဘူးဘာကြောင့်လဲဆိုတော့မရှိသေးဘူးအဲ့ဒါလေးရောဘူးဆိုခုတင်းနေကြားနေရတာဟောဟာကောလာဟာလူတွေပေါ့ခုနော်တော့ဘာသာရေးရရှိလူသားအားလုံးချစ်ခင်မှုဘဝရဲ့ရည်သွေးငယ်ဆိုပုံစံမျိုးခုနော်ပြောပါလေမှန်တယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တိုင်းခုလူတွေကိုခိုင်းယူစေခြင်းနဲ့အားလုံးမှန်တယ်โอเคကျွန်တော်တို့ကမယ်ကျွန်တော်ရဲ့လို့မဟုတ်ဘူးကပောင်မှာရှိတဲ့အားလုံးငင်းဆိုင်လိုအပ်တယ်အားလုံးလိုအပ်နေတာမေတ္တာပဲအဓိမအခုမုန်းတာမကြိုက်ဘူးအခုချစ်ကပြောနေတယ်ဒါကတော့နာမည်လည်းမဟုတ်ဘူးဘာသာလည်းမဟုတ်ဘူးဒီရဲ့ချစ်တဲ့လူတွေကအားလုံးမေတ္တာနိုင်နေတဲ့လူတွေအားကြောင့်မေတ္တာပေးကြတာပေါ့ဟုတ်တယ်မလားဟုတ်ကဲ့ဒီလိုလုပ်မယ်ဆိုတော့အကောင်းဆုံးပါဟိုဝမ်းမန်းရှိုးလုပ်ဖို့ရှိရှိတယ်အဲ့တော့လောက်ဖြစ်မယ်လို့ထင်ကျွန်တော်ဒီကျွန်တော်ခွေထွက်တဲ့အချိန်အခါလည်းလုပ်ပါဘယ်လိုပြောအချင်းတစ်တရာဘယ်လိုပုံစံမျိုးတွေဟောဖြစ်အခုလောက်ထားတဲ့အချင်းတစ်တရာတော့တော့ပဲဒါပေမဲ့ကျွန်တော်အဲ့အချင်းဖောင်းလို့နော်ပုံစံလေးတွေတော့ကျွန်တော်နည်းနည်းကြွေးပြီးတော့ရေးထားတယ်ဒီလိုမျိုးအကြောင်းအရာမျိုးကိုလုံးကကုနုံးတော်တို့ကလူငယ်လေကဲကောင်ကအိမ်မှာဟော့ရှော့နေခဲ့လူငယ်ကြီးလည်းဖြစ်မှာပါခင်ဗျာတလုံးနဲ့နေနေအဲ့တော့ကိုကတော့တော်ကဲခဲ့လို့ပြောတယ်ဟုတ်အဟုတ်ပါဟုတ်တယ်တော်ကဲခဲ့တာပေါ့ဆိုးတယ်ကျွန်တော်နိုင်ငံကျော်လူသူပဲလေအာရရပါလေဟုတ်တယ်မလားအဲ့စီနေထွက်လိုက်စောင်းနိုင်ငံကျော်လူသူဆိုရင်အဲ့ကောအဲ့တိုင်တိုင်လေးနဲ့လုံစမ်းပါ